အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။မင်္ဂလာရှိတဲ့ညချမ်းမှာနှုတ်ဘတ်တော်ဆင်ခြင်ခွန်အားယူမဲ့ဒီလိုအားလုံးကိုဖျက်ကောင်းချီးပေးပါစေ။ဆုတောင်းကြပါစို့ဘုရားသခင်ကျေးဇူးတင်ပါလေ။ဒီကနေ့ညကျွန်တော်ပြန်လည်တွေ့ဆုံရလို့ချီးမွမ်းပါလေ။ကြားရမယ့်စကားတိုင်းဒီကိုရောပြောစီလိုသောစကားများဖြစ်စီပါ။အခုလည်းကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စီပါ။ကျေးဇူးသူအားလုံးတဲ့နှလုံးသားမှာကောင်းကောင်းမြည်မှာကြတဲ့ music ကဲ့သို့ပင်ပေါက်ကြည့်ထွားစီပါ။ဘုလုံးတင်တော်ရဲ့ဖတ်ဆရာတော်ဦးတူတူနဲ့ကွာတင်သူတင်သားများသူသွေဓမ္မဒိုမင်းလေးဓမ္မယေတာတိဆောက်ခြင်းနဲ့ဆက်သက်ခြင်းလိုအပ်တဲ့အရာတွေအားလုံးသာပြည့်စုံတော်မူပါ။ဖျားလက်တော်အားလုံးကိုဆောက်ထိန်ပါမိကြောင့်တခေရှုနာမအဖြစ်ဆုတောင်းတဲ့ဝိညာဉ်ပါလေဖျား။အာမင်။ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါလေ။ရှင်းဥစွာစကားဒီတစ်လုံးအပ်ပြီးခြင်းပါလေတို့လောကကြီးမှာတဲ့ဟိုမတွေးတဲ့အုံနောက်ကတုံးသွားတယ်တဲ့မတွေးတဲ့ဓာတ်နဲ့အတူတူပဲကျရီအုံနောက်ကိုတခါလေးမတွေးဘာမှမတုံးရင်တဲ့တုံးသွားတယ်တဲ့ဓာတ်တစ်လက်ကလည်းမတွေးပဲထားရင်ဘာဖြစ်လဲတုံးသွားတယ်ဒီလိုပဲဝိညာဉ်ရေးရမှာလေကျွန်တော်ကအမြဲတွေးရမယ်ဆိုတွေးရမဆိုးဆိုးကျသားတွေမှာဒိုင်ရီလာသူကသူများနိုင်ငံသားရောက်နေသူဝိညာဉ်ရေးကသွေးနေတော့သူရဲ့ဒီအနာဂတ်တည်းကလည်းထွန်းလင်းတော့ပါအော်ဒီကနေ့ကျွန်တော်တို့တက်တာမှာဟာဝိညာဉ်ရေးကအမြဲသွေးနေရတယ်ဆိုတွေ့ရတယ်ဒါကြောင့်တော့သွေးမှထပ်လာအုံနောက်ဆိုတော့လည်းသွေးမှပူထပ်မြောက်ဝိညာဉ်ရေးကလည်းသွေးရကျန်တော့ဒိုင်ရင်လာရလားဘဘလိုနိုင်ငံရောက်တယ်ဒါပေမဲ့ तू စွတ်တောင်းခြင်းမကြောက်မလျော့ဘူးဟဲ့လား तू ချားရည်အယော့ခံတယ် तू ကျွေးတယ်စားကြအခုမလျော့ခံတော့ तू စွတ်တောင်းခြင်းမလျော့ဝိညာဉ်ရသွေးတဲ့အခါ तू အနာကထွန်းလင်းတော့ပါလားဒါပေမဲ့ကျန်တာထဲမှာ तू များနေရာရောက်သွားပြီးတော့ဘုံမတင်ချားတဲ့အသက်တာနဲ့အသက်ရှင်တဲ့အခါဆုံးရှုံးသွားတယ်အဲ့ဒါ तू လဲဆိုတော့နောမိယောက်ျားနဲ့သူ့သားနဲ့မဟာလုံနဲ့ခီလို့သူညီကိုနဲ့ကိုချိရတာတိတ်ပြီးတော့ဟုတ်လားဝင်းကြီးကတိတ်သွေးတဲ့သဘောမတွေ့အောင်မဟာလုံနဲ့ခီလို့ပြီးတော့ဒီဟုတ်လားနောမီယောက်ျားနော်အီလီမလက်သူကိုယ်တိုင်လည်းဘာမှဝင်းကြီးကတိတ်သွေးတဲ့သဘောမျိုးမတွေ့ရတော့သူဒီမောဘဘီရောက်သွားတဲ့အခါမှာအသားနေအောင်လည်းဆုံးရှုံးနေသူလည်းဆုံးရှုံးသွားတယ်ဒိုင်လာကတော့သူများနိုင်ငံတယောက်တည်းရောက်သွားတာသူတကယ်ချင်းလေး၃ယောက်ပါတယ်ပေါ့နော်ပြောချင်တာတော့မိသားစုတော့မပါရှာပါဘူးစမ်းစမ်းပါတိကြတော့မပေါ်ပြတာဒါပေမဲ့သူနဲ့တူဘုရားပါတယ်ဆိုတော့ယုံကြည်ပြီးတော့ဘုရားကြီးကသွေးတဲ့ခါမှာအဲသူ့ရဲ့ယုံကြည်ခြင်းနဲ့အားကောင်းနေအဲသူ့ရဲ့အနာဂတ်ကလည်းထွန်းလင်းတော့ပါလာတယ်ဆိုတွေ့ရတယ်နောက်ဒီကနေ့ကျွန်တော်ဘယ်မှာရှိလဲအရေးမကြီးပါဘူးကျွန်တော်ရှိတဲ့နေရာမှာဘုရားကြီးကသွေးရပြောချင်တာဓာသွေးလို့ပဲဟာစွတ်တောင်းခြင်းနဲ့ချီးမွမ်းခြင်းနဲ့ပြောက်ကိုဝယ်ခြင်းနဲ့သွေးမိဖို့လူတွေဆိုတော့အရှိဦးစွာအပိချင်ပါလေ။ဒါကြောင့်ကျွန်တော်ဒီကနေ့ညလိလာနေတဲ့ခေါင်းစဉ်လေးတစ်ခုကျွန်တော်ဆက်သွားမှာဖြစ်ပါတယ်။အဲ့ဒါဘာလဲဆိုမြင်တတ်တဲ့သူကျွန်တော်လိလာနေပါလေ။အဲ့တော့မြင်တတ်သူများဘာကြောင့်လဲတို့ကမြင်တတ်တဲ့သူအများကြီးရှိတယ်။အဲ့ဒီမှာ9ယောက်ကျွန်တော်လိလာတာဒီကနေ့ဆို4ယောက်မြောက်ထိရောက်ပါပြီ။အဲ့တော့ဒီကလေးဘောမှာမျက်စိရှိတယ်မမြင်တတ်ဘူးတချို့နားရှိတယ်မကြားတတ်ဘူးတချို့အုံနောက်ရှိတယ်မတွေးတော့တချို့နှလုံးသားရှိတယ်မြစ်တာမပြတော့တချို့လက်ရှိတယ်မပေးတော့တချို့ခြေထောက်ရှိတယ်ဗိမာန်တော်မသွားတော့တချို့နှလုံးသားရှိတယ်မကူးဝဲတော့ဒါပေမဲ့ကျွန်တော်ကမြင်တတ်ရမယ်ဟာတွေးတာကြားတာပြီးတာမြစ်တာထားတာသွားတာတော့ကျန်တာတော့ဒီလိုပြောပါလေရှိရှုတော်ဘုရားသခင်ကငါ့ကိုကူမတော့ဘူးနာတကူထောက်ပြင်သောသူတို့တွင်ထာဝရဖျားရှိတော်မူ၏။ဘာကြောင့်လဲမဟာလားဖျားသခင်ကူမတယ်ဖျားသခင်ထောက်ပတယ်။ဒါပေမဲ့ဒီကူမခြင်းနဲ့ထောက်ပခြင်းကိုရဖို့ကဖျားအရင်ကြည့်ရ။ဘာဒီမှာချက်သုံးချက်တွေ့ရမယ်ကြည့်ရမှာကိုယ်ပိုင်ပြီးကူရာနဲ့ထောက်ပနာကိုဖျားလုပ်ပြီးပါ။တချို့တကယ်ဒီကူမံပြောပြီးမကူတဲ့သူအများကြီးပဲ။တချို့ထောက်ပံ့မယ်လို့ပြောပြီးမထောက်ပံ့မယ်မိခေါ်လာတယ်အများကြီးပဲ။တောင်းဒီကနေ့ကျွန်တော်ကဘယ်သူပဲကြည့်ရမှာဖျားပဲ။ဖျားကံကူလဲကူနိုင်တယ်ထောက်လဲထောက်ပံ့နိုင်တယ်ဆိုတွေ့ရတယ်။ဒါကြောင့်ဖျားကိုကြည့်ပြီးမြင်တတ်တဲ့သူတွေ6ယောက်ထဲမှာနောက်တစ်ဘရွန်တယောက်ကြီးတော့
သူတရားကိုမြင်တတ်တဲ့အခါမှာလူ300နဲ့သွားတိုက်တာနိုင်တာတရားသူကြီးမှစာခန်းကြီးခရင်7321ဒါကျွန်တော်တို့အများကြီးလိလာခဲ့ပြီဖြစ်တယ်เนาะသူနဲ့ပတ်သက်ပြီးအများကြီးနားထောင်ပြီနံပါတ်1ကတော့အီလိရှေသူ့ဒုက္ခပေးဖို့ဟာလားဒီရှုရိဘယင်ကသွားဖမ်းခိုင်းတာဒါပေမဲ့အဲ့ဖမ်းဖို့လာတဲ့သူတွေအားလုံးကသူ့မမြင်မဲနဲ့အဲ့ဘမ်ဘူလာတဲ့သူတွေအားလုံးကသူကဣသရီလဘုရင်လက်ထဲတော်ကိုအားလိုက်တယ်ပြောချင်တာကတော့သူ့ဘုရားသခင်ကြုံမြင်စီတဲ့အရာ၊ကြွက်ကားတဲ့အရာ၊အံ့ဩဖွယ်ရာတွေ့ရလေဆိုတော့တွေ့ရနောက်တစ်ပါးလေးနံပါတ်3နံပါတ်3တတိယချက်ကတော့ဗာလေဆိုတော့ရှမွေလဒီဣသရီလလူမျိုးတွေကိုဖိလိပ္ပိလူမျိုးတွေကဟာလားစစ်တိုက်ဖို့ဒုက္ခပေးဖို့လာတယ်ဒါပေမဲ့သူတို့မိစပါမျိုးမှာဟာလားနွားသူငယ်ကိုနွားတငယ်ကိုသူကပူဇော်ပြီးတော့ဟာလားဖျားမြမောက်တော့တို့ပဲဒီမှာသရောဖျားရှိခိုးနေသရောနောက်ကတ်လာတယ်ရန်သူကိုဖျားတကယ်မိုးသီးကြပြီးတော့ရှင်းသွားရှင်မွေလာလည်းမြင်တတ်တယ်ပေါ့ငါတို့ရှိကတ်လာတဲ့သူကိုတဲ့ဖျားတကယ်ရှင်းမယ်ဆိုတဲ့အတိုင်းပဲဒီဖေးကလည်းတကယ်ရှင်းတယ်ဆိုတာကိုအဲတမန်ကျမ်းစာအဖြစ်သွားပြီးတော့တွေ့ရဖျားတကယ်တကယ်ရှင်းပြီးတယ်အော်ဒီအောင်ကြည့်ကြံပြီးဖျားရဲ့နှုတ်ကွက်တော်နဲ့သွားရင်အဲဖျားသခင်ကတာဝန်ယူတယ်ကျွန်တော်ဘဝမှာလည်းမြင်တတ်တော်ရှမွေလာဟာလာသူမြင်တက်လာ။ဘာမြင်တက်လာလဲ။အော်ဘုရားသခင်ရှင်းပေးမယ်ဆိုသူသိတာ။သူသိတာ။ဒါကြောင့်သူတို့ဘုရားရှိခိုးနေတာ။ဒါပေမဲ့အဲ့ရန်သူကတ်လာတယ်။ရန်သူဘုရားရှင်းသွားတယ်။အော်ဒီကနေ့ကျွန်တော်လည်းစွတ်တောင်းနေဘုရားနိုင်ကိုယ်ခွင့်နေသိရှိကတ်လာတဲ့အရာတွေကိုသူရှင်းပေးမယ်။ဘုရားရှင်းပေးမှာဖြစ်တယ်။ကဲနံပါတ်4နော်နံပါတ်4ဇုဒ္ဓချက်ကတော့ကဲဒီကနေ့ကျွန်တော်တွေ့လာမယ်။ဖနွေလာရဲ့သမီးအာရသူမြင်တယ်လူကခန်းကြီးနဲ့အကြံ36က39လူကနဲ့36က39အာရကဲဒီမျိုးမြဘာမြင်တတ်တယ်ကဲရလေကျွန်တော်ဖတ်ကြည့်မယ်အာရှမျိုးဖြစ်သောဖနွေလာဤသမီးအာနာမိရှိသောပရိုဖက်မတယောက်ရှိ၏ကဲအာရှမျိုးကလာတာသူကကျွန်တော်ပါဤတရားဆက်မျိုးရှိပါတယ်ရုဘင်ရှိမောင်လေဝိယုဒဣသခာကဲနော်အဲ့ဒါရူဘင်ရှိမောင်လေဝိယုဒာဣသခာဇာဘူးလုံနတ်တလီဟာလာနော်ကအာရှယောသပိယမေအဲ့တော့ဒန်နော်ဒန်နတ်တလီကအာရှယောသပိယမေအဲ့တော့ဒီအမျိုး12မျိုးမှာ10မျိုးမြောက်ကအာရှမျိုးဖြစ်နော်အာရှမျိုးအဲ့တော့ဒီမျိုးမိကဘယ်မျိုးကနေလာလဲအာရှမျိုးကရူဘင်ရှိမောင်လေဝိယုဒာဣသခာဇာဘူးလုံဒါနတ်တလီကအာရှယောသပ်ဗိယမင်းဆက်နေအောင်အဲ့တော့၁၀ယောက်မြောက်မျိုးစီပါလေအာရှမျိုးဒီအာရှမျိုးတွေကတိတ်ပြီးတော့ဟိုဘယ်လိုပြောမလဲထွန်းထွန်းပေါက်ပေါက်ကြီးဒီဣသရေလသမိုင်းမှာဖြစ်တယ်ဆိုတဲ့အနေထားတော့တိတ် sorry တိတ်မတွေ့ရအဲ့တော့သူကဟာတိတ်ထွန်းပေါက်တဲ့အနေထားမှာတော့မရှိပါဘူးဟိုပြောကြရမထင်မရှားပဲကဲဒီဒီဣသရာဆတ်မျိုးမှာအရန်ထုံထုံပေါပေါဖြစ်သွားတဲ့အုပ်စုတွေကဘယ်သူတွေလဲဆိုတော့မယူဒလူမျိုးတွေမဒါဝိဒ်ဆိုဂျူးအနေလာတယ်ဟလားဒါဝိဒ်ရဲ့ယာဇပ်ပလေကိုသခင်ယေရှုကထိုင်မယ်လို့ပြောခဲ့တယ်ဟလားနောက်ဒန်ယေလဆိုယူဒလူမျိုးတွေเนาะဂျူးတွေကတော့အထူးကြဆုံးပဲဒီဣသရာဆတ်မျိုးမှာယူဒလူမျိုးကအထူးကြဆုံးပဲနောက်လေဝိလူမျိုးထူးကြတယ်ဟလားမမောရှေဆိုလေဝိမျိုးကလာတာနောက်ရှမွေလအဖေရှမွေလာဘီယာဟိုဒီကနေ့ကတော့မမေးတော့ပါဘူးเนาะမေးရင်လည်းအယပယဖြစ်မယ်ဆိုတော့ယုံကြည်ပါတယ်။နောက်ဟာနာရဲ့ယောက်ျားအီလကာနာသူလေဝိမျိုးကလာတယ်။သူလေဝိမျိုးကလာတယ်။ဒါပေမဲ့ तू ကဘုရားရှိခိုးတာသိမတွေ့ရအောင်။ကျန်တာသိချာဖတ်ကြည့်။သူကဘုရားမရှိခိုးဘူး။အီလကာနာဘုရားသိမရှိခိုးဘူး။ဒါပေမဲ့ तू မိမဟာနာအရင်ဘုရားရှိခိုးတာ။ယောက်ျားတကယ်တော့လေဝိလူ။ဒါပေမဲ့ तू လောက်ရမယ်လို့ तू မလုပ်ဘူး။ကျောင်းသူဘုရားရှိခိုးရမှာသူကိုဝယ်ရမှာဒါပေမဲ့ तू မလုပ်ဘူးဒါပေမဲ့ तू မိမအဲ့သူယောက်ျားလုပ်ရမယ်လို့ကိုလုပ်အောင်စေသိကောင်တောက်ဒီရှမွေလာရဲ့အဖေအေလကာနာကလေဝိမျိုးကလာတာတကယ်တော့နားလည်လောင်းပြောရင်တော့ तू ဘုရားလူဓမ္မမှုလို့ဆိုဒါပေမဲ့ तू ဘုရားသိမရှိခိုး तू ကြည့် तू ဘုရားရှိခိုးအသိမတွေ့ရတဲ့သူမိမဟာနာကြောင့်ချင်းလုံးမိမတော်မှာလာလာပြီးဘုရားရှိခိုးတော့ဗာပဲလေအဲ့ဒီမျိုးမင်းရဲ့ဆူတောင်းတာဘေးကနားညောင်းပြီးကလေးရတော့ပြောချင်တာယောက်ျားကြောင့်ဘုရားကလေးပွေးတာမဟုတ်ဘူး
မိမဆုတောင်းလို့ခလေးပြီးလိုက်ဟွန်းအဲ့ဒါအောင်းချက်တော့တဲ့ရောက်ဒီဟာလာအမျိုးတွေထဲမှာဥမာဆိုတော့မောရှိဆိုတာလေဝိမျိုးကလာတယ်သူကိုယ်တိုင်လည်းလေဝိဓမ္မမျိုးလို့ဆိုကဲရှမွေလာဆိုသူ့ဖေကလေဝိမျိုးအဖေကတော့ဗျာတရားသိမရှိတော့ဒါပေမဲ့သားရှမွေလာဗျာတရားရှိဒါပေမဲ့ခုကျွန်တော်လေးလာတဲ့အာရှာမျိုးဆိုတာသိနာမည်မကြီးဘူးသူတို့မျိုးတွေတည်းကသိထုံထုံပေါက်ပေါက်လည်းမမြင်ရဒါပေမဲ့အခုကျောင်းဆောင်ကရေးထားတဲ့အာရှာမျိုးတွေကလာတယ်တဲ့ဖနွေလာရဲ့သမီးအဲ့မျိုးသမီးနာမည်ကအာနာလို့သူပရဖမဖြစ်တယ်ပရဖဆိုတဲ့အဓိပ္ပာယ်မြင်သူလို့အဓိပ္ပာယ်ရနားလည်အောင်ပြောသူများမမြင်တဲ့ကိစ္စကိုသူဘာဖြစ်လဲမြင်နေဆိုတာသူရသူမြင်တယ်အတော့ဒီပရဖမအာနာရဲ့သက်တာအထူးခြားဆုံးကအဲ့ဒါသူများမမြင်တဲ့ကိစ္စကိုသူမြင်တယ်။တော့ခုကျွန်တော်တို့လေ့လာနေတဲ့ခေါင်းစဉ်ကဘာလဲဆိုတော့မြင်တတ်သူများမြင်တတ်သူမြင်လားနော်မြင်တဲ့အခါမှာ तू က performer ဖြစ်တယ်အာရှာမျိုးကလာတယ်သူ့ဖေနာမည်ဖနွေလလို့ခေါ်တယ်သူကယောက်ျားနဲ့ခုနှစ်နှစ်ပဲနေတာ तू မုံဆိုးမဖြစ်သူကျန်တာမှာဘယ်လိုရေးထားလဲဆိုတော့သူ့ဟာလားဒီပြိမာတော်မှာတဲ့သူကမခွာဘဲနဲ့နေတာတဲ့သွားလို့လို့ရေးထားတယ်အဲ့ဒါလေးကျွန်တော်ဖတ်ပြချင်နော်ဟာလာကျွန်တော်အဲ့ဒါလေးဖတ်ပြချင်တယ်နော်သူဒီတဲ့ပြိုသောရွယ်မှစပြီးခုနှစ်နှစ်သာလင်နဲ့နေပြီလေအသက်ကြီးရင်ဝင်အနည်း84နှစ်ခန့်မြတိုင်တိုင်မုတ်ဆိုးမှဖြစ်လျက်ဆူတောင်းခြင်းနဲ့အစာရှောင်ခြင်းအဖြစ်မိညာမဖြစ်ဘုရားဘွက်ကိုပြုတ်၍ပြိမာတော်နဲ့မခွာဘဲနေသူဖြဲเจ้าမခွာဘူးဖြဲเจ้าမှပဲနေတာအဲ့လိုနေတဲ့အခါမှာတဲ့ဟာလားကျန်းစာကဘလူရေးထားလဲဆိုတော့သူ့ချီကိုတခေရှုရောက်သူ့တခေရှုမြင်ရတယ်မြင်ရတော့နားလည်လို့အောင်ပြောတော့သူ့တခေရှုမြင်ရမယ်လို့လေသူကယူပါယုံရထားတယ်တကယ်လည်းသူမြင်ရတော့ကျန်းစာထဲမှာ proper မ4ယောက်နာမည်ကြီးရှိတယ်ဗျเนาะတပေါင်းကျန်းထဲမှာ proper မ4ယောက်နာမည်ကြီးရှိတယ်နံပါတ်1 proper မဆိုဒီပိုရာနံပါတ်2တယောက်ကဘယ်သူလဲဆိုတော့မီဒီယာကနာမည်ကြီးသူပရဖက်မှာဘာကြောင့်လဲဆိုတော့ဒီအေရုံပင်လဲခွဲပြီးဟိုဘက်ကန်ရောက်တော့မီဒီယာပတ်တာတီဗီကျေးဇော်ချီးမွမ်းတာသူကိုယ်တိုင်တချင်းလဲဆက်နိုင်တဲ့သဘောရှိတယ်မီဒီယာတချင်းလဲဆက်မောရှိလဲတချင်းဆက်တော့ဒီတရားဝင်အကြမ်းမှာမောရှိမသေးခင်မောရှိတချင်းနေအများကြီးဆိုခဲ့မသေးခင်သူမာခဲ့တဲ့ကြောင့်ဒါတရားတွေအများကြီးထပ်ခေါ်တာမောရှိကတောင်တရားဝင်အကြမ်းလို့ခေါ်တော်ဒီမီဒီယာကပရဖမဖြစ်တယ်သူကသချင်းလင်းရေးတယ်နောက်တတိယပရဖမဟုလဒပရဖမဖြစ်တယ်ကျန်းစာထဲမှာ၈နှစ်နဲ့ဘယင်ဖြစ်တဲ့ရှင်မင်းယောရှိလက်ထက်မှာဒီဟုလဒပရဖမလုပ်ခဲ့နောက်နံပါတ်၄ပရဖမဟေရှာယရဲ့မိမဒါတမောင်းမှာဓမ္မသစ်မှာကြတော့ဘူးလေအာနာဖြစ်အာရဟေရှာယမိမပါပါရင်တော့9ယောက်ကိုပြောရမှာ။တပေါင်းမှာတော့ဟေရှာယရဲ့မိမပါတယ်။ဓမ္မသစ်မှာဆိုအာရထပ်တိုးရင်တော့အဲ့ဒါ9ယောက်။ဒီ9ယောက်ကဒါပရဖမတွေ။ဒီဘုရာဆိုတဲ့နာမည်တိပ္ပယ်ပါလေ။ပြားမလို့တိပ္ပယ်ရတယ်။သူ့ရဲ့ရွာထိပ်မှာပြားဆွဲတဲ့စွန်ပလုံမင်းအောက်မှာသူပရဖက်ပြုလို့သူ့ပြားမဒီဘုရာလို့ခေါ်တာ။မီဒီယံသူပရဖမဖြစ်တယ်။ဟာသူအများကြီးချင်းနေလဲဆက်ခဲ့ပတ်တာတီဗီလဲသူကြီးစွာချီးမွမ်းခဲ့နောက်ဟုလဒပရဖမဖြစ်တယ်သူနာမည်အဓိပ္ပာယ်ဖြန်ရိုင်းမလေးလို့ဒိဋ္ဌိရတယ်ရှင်မင်းယောရှိမသိတာတွေအားလုံးသူကဘုရားအဖြစ်ပေါ်ပြနောက်အာနာအာချာမျိုးအလာတယ်ပရဖမဖြစ်တယ်မိမတော်နဲ့မခွာဘဲနေတယ်နောက်ဆုံးသူဘုသူ့မြင်ရတယ်တခေရှုသူမြင်ရတယ်သူမြောင်းနေတဲ့အတိုင်းမြင်ရNow performer တယောက်ကဟေရှာယရဲ့မိမဒီကနေ့ညအဲ performer 9ယောက်သိရင်တော့တန်းတယ်ဒါထင်ရှားတဲ့ performer တွေအဲ့တော့ဒီခုဒီဟုလဒ sorry ဒီအာနာဆိုတဲ့မျိုးသမီးကလည်းတင်လို့ပဲသူမိမတော်မှာခွာပဲနဲ့တောက်လျှောက်နေတဲ့အခါမှာတဲ့သူတခေရှုတော့မြင်ရတယ်တောက်ရသခေရှုနဲ့သူတော့တိုးတယ်အဲ့တော့ဒီမှာအနှစ်ချုပ်ကြောအချက်၃ချက်ပြောချင်နံပါတ်1 performer ချက်ကအာနာဒီဘိမာနောနဲ့မခွာဘဲနေဒီကိစ္စတို့လေဖျားနဲ့မခွာဘဲနေတက်ဒ
ဒီလောကမှာလူတွေကဖျားနဲ့ခွာပြီးတော့ဟာလားလောကကြီးနဲ့ပေါင်းမှုစဉ်းစားအဲရဘူရှုပ်ထွေးကိုဖျားနဲ့မခွာရနေတဲ့နမနိကဖျားကိုမြင်ရမယ်လို့သူချိုသိတာတကယ်ရှုသူမြင်ရမယ်ချိုသိတာတကယ်လည်းမြင်ရနမသောတတိယချက်ကသခင်ရှုကြောင်းတော့ရှင်းပြနိုင်တယ်လို့သခင်ရှုဟာအဲ့ချိန်မှာယောသမာရိယာဟာလားနောက်ရှေ့ရမြောက်တဲ့နေ့မှာအီဗျာလိဖို့ခေါ်လာတဲ့အခါမှာဒီပရောဖက်မအာရနဲ့ကတူဟာတခင်ရှုကဘယ်လိုပုံကိုလဲဆိုတော့သူအကြီးကျယ်ရှင်းပြကျေရတော့မြင်တယ်ခေရှုနဲ့သူတွေ့ရမယ်လို့သူကြိုမြင်တာခေရှုကလည်းသူ့ကိုလာတွေ့သူကလည်းခေရှုကြောင့်ဂါဟနာရှင်းပြအဲအောင်နံပါတ်1ပရောဖက်မအာနာဒီဘိမှန်တော်မှာမခွာဘဲနေတယ်ကျွန်တော်လည်းဘုရားနဲ့မခွာဘဲနေတာနံပါတ်2အာနာခေရှုမြင်မယ်လို့ကြိုယူပါယူရတာတကယ်မြင်ရနံပါတ်3သူကခေရှုကြောင့်အသေးစားရှင်းပြနိုင်တယ်ဒီကနေ့ကျွန်တော်ဘာကြောင့်ရှင်းပြနိုင်စဉ်းစားလောကကြီးကြောင့်ရှင်းပြပြဿနာတွေကြောင်းလားစစ်ပွဲတွေကြောင်းလားဒုက္ခတွေကြောင်းလားခင်းရင်မှုတွေကြောင်းလားငလင်လုပ်တဲ့ကြောင်းလားသဘာဝဗေဒံပေါက်ပြန်တဲ့ကြောင်းလားကျွန်တော်ဘာကိုရှင်းပြနိုင်ဒီကနေ့ဘုရားကောင်းမြတ်ကြောင်းကိုရှင်းပြတဲ့အာမင်အဲ့ဒါရေးကြည့်ဘောင်းလဲဆိုဘုရားကျွန်တော်တို့ပြီးနိုင်တော့ဒီကနေ့ online ကကြည့်ရှုတယ်ဟာလား135ယောက်ကြောတဲ့ချက်တော်ညီကိုမောင်မများ Facebook ကကြည့်တယ်ဒီနော်ဆုံးနဲ့ဆို23ယောက်ကျော်စုပေါင်း150ကျော်လို့ညီကိုမောင်မများအားပေးခြင်း ਨੇ ကျွန်တော်ဖခင်ကောင်းမြတ်ကြောင်းရှင်းပြတာဖခင်အဖြေရှိတယ်ဒါကြလေလောကမှာလူမအဖြေမမြင်ဘူးပဲဒါပေမဲ့ဖခင်ရှိမှအဖြေရှိတယ်ဒါကြလေသင်မြောင်းနေတဲ့လူကသင်အဖြေမပြီးနိုင်တဲ့အခါရှိတယ်ဒါကြတော့အားတဲ့မျိုးသမီးတယောက်ကဟာလားနော်သူ့သိရှိပြီးတော့ဟာလားသူ့အလုံးလက်ထက်ခွင့်တောင်းထားတဲ့သူ့ကို तू ကကျွန်မမွေးနေမနှက်ဖာတဲ့ရှင်ပါလက်ဆောင်ပေးမှလဲတဲ့နော်အဲ့တော့ကမလီကလည်းအမျိုးသမီးကရမ်းမြောင်းနေတယ်ဗာလက်ဆောင်ပေးမှလဲဆိုတော့ဟိုလူကပြောတယ်အာငကပ်ပေးမှပေါ့တဲ့နောက်နေ့ဆိုငကပ်ပေးမယ်ဟာနောက်နေ့ဆိုငကပ်ပေးမယ်ဆိုအခုမနှက်ဖာမွေးနေဘာပေးမလဲဩမနှက်ဖာမွေးနေကနားပေါက်ပေးမယ်နော်ကမလီကမြောင်းနေတာမနှက်ဖာကိုငကပ်လိုချင်တာဒါပေမဲ့ဟိုလူကလည်းတခါတည်းတမ်းပြောတယ်မနှက်ဖာနားပေါက်ပေးမယ်တဲ့နောက်နေ့မှငကပ်ပေးမှတော်ကြာအဲ့ဒီနှစ်တော့အဲ့လူသိမ်သွားရင်သူငကက်ရမှာမဟုတ်ဘူးသူတော့မျောလင့်တာသူဒီလူကိုမျောလင့်တာတော့မနှစ်ပါနားဖောက်မယ်တဲ့နောက်နေ့ကြရင်ဘာဖြစ်လဲငကက်ပြီးမယ်ဒီကနေ့လောကမှာဟာလားလူကိုမျောလင့်ပေမဲ့လူမလုပ်နိုင်တဲ့အရာတွေအားလုံးသူလုပ်ပေးနိုင်ရင်ဘုရားသခင်လုပ်ပေးနိုင်ခွာတော့ဒီနေ့အာနာသူဘုရားပဲမျောလင့်တာကွာသူဘိမှန်တော်မှာမခွာဘဲနေတယ်နော်သူတခေရှုမြင်ရမယ်လို့ယုံတယ်တကယ်မြင်ရပါတယ်နောက်ဆုံးတခေရှုကြောင့်ဆိုတော့ဂဂနာနာသူပြန်ရှင်းပြတယ်ပဲသူရှင်းပြနိုင်တယ်ဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်ကိုရှင်းပြနိုင်သလားဘုရားကောင်းမြတ်ကြောင့်ပြန်ပြောပြနိုင်တာစဉ်းစားတော့ဒီကနေ့ဘုရားတကယ်ကောင်းမြတ်ကြောင့်ပြန်ပြောပြတတ်ခြင်းဟာမင်္ဂလာပဲဘုရားကလှုပ်ပြီးနိုင်တယ်လို့ဟာလားဝန်ခံပြီးယုံကြည်နေခြင်းဟာမင်္ဂလာပဲဒါကြောင့်ကျမ်းစာထဲမှာဒီပရောဖက်မအာနာတကီရှုမွေးပြီးဒီရှေ့ရမြောက်နေအေဗျာလိတဲ့နေ့မှာတကီရှုနဲ့သူသွားတွေ့တောင်ဒီဘိမှန်တော်မှာဒီတကီရှုနဲ့တွေ့တဲ့အထဲမှာထင်ရှားတဲ့မျိုးသမီးတွေမှာအာနာပါတယ်မျိုးသားတွေမှာဘယ်သူပါရှုမောင်ပါဒီအောင်ကြည့်ကြမယ်တကီရှုမွေးတဲ့အချိန်မှာဟာလားပထမဆုံးစတွေ့တာသူရင်းတွေ့တာဒါယောသမာရိယာရောဟာလားတကီရှုမွေးတော့တွေ့တာပေါ့ဒါပေမဲ့သူရင်းတွေ့တယ်ပြည့်ရကပညာရှိတွေတွေ့တယ်ဒီတော့ရှေ့မြောက်တဲ့နေ့မှာဘာလို့တွေ့လဲရှုမောင်တွေ့တယ်အာနာတွေ့တယ်ဘီရောမင်းကြီးမတွေ့ဘူးသူမတရားလုပ်တော့သူမတရားတဲ့စိတ်တွေကသူ့ကိုတကယ်ရှုနဲ့တွေ့ခွင့်မပေးတော့ဘူးကဲဒါပြင်အောက်ကုတုမတွေ့ဘူးသူ့မှာမတရားမှုတွေရှိတော့သူတို့ပြည့်ရမတရားမှုစိတ်တွေကတွေ့ခွင့်မရဘူးနောက်ဆုံးတကယ်ရှုခရစ်တော်ဟာလာကာလိုက်မှာဒီကံပြီးသုံးရမြောက်နေ့ရှင်ပြန်ထမြောက်တော့လေပထမဆုံးတွေ့တာဘာလို့တွေ့တာမဂရရမာရီတွေ့တာတောင်အောင်စရာကောင်းတယ်နော်တကယ်ရှိပထမအဆုံးတွေ့တဲ့တဲမှာဘာလို့ပါအမျိုးမိတွေတတ်တော်ထူးကြတယ်တောင်ဒီမျိုးမိကဏ္ဍကတကယ်အောင်စရာသိကောင်းတောင်လည်းတကယ်ရှိကဟာလားပြောတယ်လေဒီမဂရရမာရီကိုငါထမ်းမြောက်တဲ့ကြောင်းအောင်နေမြင်အကုန်လုံးပြောတယ်နော်တကယ်ရှိကယုံတယ်မဂရရမာရီသတင်းဖြန့်ရင်ပြန့်မယ်ဆိုတော့ယုံတောင်သူကသတင်းဖြန့်ခိုင်းလိုက်တာတောင်မျိုးသမီးနဲ့မျိုးသားသတင်းဖြန့်ရင်ဘယ်သူပိုပြန့်စီလဲဆိုတော့ဒါတော့မိကုန်းမမေးတော့ခေါ့เนา
ပြတာပဲမဂ္ဂရလမာရိယသတင်းပြတာရန်တော့နော်ဒါကြောင့်ဒီကနေ့အာနာရဲ့သက်တာဘာမှတော့မဟုတ်ပါဘူးဒီမျိုးကြီးဒါပေမဲ့သူနှိမ်ချတယ်တခေရှုကိုသူတွေ့ခြင်းစိတ်ရှိတယ်သူမြင်တတ်တယ်တခေရှုနဲ့မြင်ရမယ်လို့ကြိုပြီးစဉ်းစားတာယူပါယုံရတကယ်မြင်ရဒီကနေ့ချစ်ရှုနေတဲ့ချစ်တော်ညီကိုမောင်မများဘဝမှာကျွန်တော်ကဘာကိုမြင်ခြင်းလဲကျွန်တော်ဘာကိုတွေ့ဖို့မျှော်လင့်ကျမ်းမာတော့တကယ်ရှိခရတော်ဖေကကျွန်တော်တို့ချီးဆောင်တယ်ကျွန်တော်တို့မဟုတ်သာနားထောင်ပါကောင်းကင်နိုင်ငံတော်ကျွန်တော်တနည်းမြင်ရတကယ်ရှိပြန်သိစေချင်ကျွန်တော်မြင်ရအဲ့ဒါကျွန်တော်ဆောက်မှုမှာဖြစ်တယ်တော့ဒီကနေ့ခေတ်ကာလလည်းဆိုးရွားလာပြီတော့ဒီကနေ့ကဘာမှသတင်းတွေအများဆုံးကြားနေရတာအနိဋ္ဌာယုံကောင်းတဲ့သတင်းနဲ့သတင်းကောင်းအောင်နှုတ်ကတော်မှာပဲရှိတယ်ဒါကြောင့်ပရောဖက်မအာနာကဲသူအဓိပ္ပာယ်တခင်ရှုသတိပဋ္ဌာန်ရတဲ့အချိန်မှာ तू အယံသတိထားပြီးစောင့်နေတာတခင်ရှုကသူ့ကိုပဲလာပြီးလာတွေ့ရောဒီကနေ့လောကမှာတခင်ရှုကိုဟာလားစိတ်ဝင်စားတဲ့သူရှိတယ်တခင်ရှုကိုစိတ်ဝင်စားတဲ့သူလည်းအများကြီးပဲဒါပေမဲ့အဲ့ဒီမှာတေးရတခင်ရှုကိုစိတ်ဝင်စားပြီးဟာတခင်ရှုလုံပြီးနိုင်တယ်လို့သင်ကယုံပြီးမျှော်လင့်ရင်အာအဲ့ဒီတခင်ရှုကကျွန်တော်ဘာဖြစ်တာလဲအလုပ်ပေးမှာဖြစ်တယ်တော့ဒီကနေ့တခိရှုကိုဟာလားစိတ်ဝင်စားတော်သူများဖြစ်ပါစေလို့အပေးရင်နောက်ဆုံးအဖြစ်ပြတစ်ခုပြောပြီးငုံချုပ်ချင်တယ်ဂျပန်နိုင်ငံမှာအိုနာမီဆိုရက်ဂျပန်နိုင်ငံမှာတယောက်ရှိပါတယ်အတူတူပြောရင်တော့သူ့နာမည်ကအိုနာမီအိုနာမီဆိုရက်အဓိပ္ပာယ်ကဘာလဲဆိုတော့ပင်လေအီယာမလှိုင်းလုံးကိုအဓိပ္ပာယ်ရပါတယ်ဒီအိုနာမီကဒီဂျပန်နိုင်ငံမှာစုမူပေါ့နိဗ္ဗာန်တတ်တာသိတော့ဒါပေမဲ့သူကအားနည်းချက်တစ်ခုရှိတယ်အဲ့အာနာကြဘာလဲဆိုတော့ तू ဒီပွဲမဝင်ခင်မှာဟာလား तू တပည့်တွေနဲ့ချက်ရင်တပည့်တွေအကုန်လုံး तू ရှုံးတယ် तू ဆရာတွေချက်ရင်တော့ဆရာတွေတောင် तू ရှုံးတယ်ဒါပေမဲ့ तू ကပွဲဝင်ရင်ကြတော့ तू ပြိုင်ဘက်ကို तू ပြန်ရှုံးဘာကြောင့်ရှုံးလဲဆိုတော့ तू ပွဲဝင်ရင်လူပေါင်းများစွာ तू ထိုင်ကြည့်တယ်လေ तू လူကြောက်တဲ့ယောဂါရှိနော်လူရတာနဘာနမနော်ပွဲချွတ်ပွဲလာပြိတ္တကို तू ကြောက်တယ်လူတွေအများကြီးထိုင်ကြည့်ရင်ချွတ်ရှိရနော်လူတွေအများကြီးထိုင်ကြည့်ရင်လမ်းမလျှောက်ရဲတော့တာလို့နော်ဗဇက်ကြီးရွဲ့သွားတာလို့ပါကြီးရွဲ့သွားတာလို့မလျှောက်တတ်တော့ဘူးသူကနော်သူကအဆင်မပြေတော့ဘူးလူထိုင်ကြည့်ရင်လေသူကအဆင်မပြေဘူးနော်အဲ့တော့ဟိုဒီအိုနာမီကလေဒီလူချုပ်ရုပ်ထုတ်ပြန်ပါတယ်တော့ဘောအဝရောက်မီရာမီရာရောက်ဒီရောက်မျက်နှာရောက်ဒီမျက်နှာရောက်အန်ချက်တိုင်းတိတ်ပါ။ Okay. Okay. အဲ့တော့ Okay. Okay. ချစ်စစ်တယ်။ Okay. အတိုင်းမျက်နှာပြန်မမြင်အောင်မမြင်ရသေးဘူးเนาะ။တင်ရပါမှာ။ Okay. Okay. ဆရာပါဆင်မန်းဒီ။ Okay. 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 အတိုင်း mute လောက်ရမယ်ထင်တယ်เนาะ။ Okay. ချစ်စစ်တယ်ပါလေ။အဲ့တော့ Okay. အဲ့တော့ဒီအိုနာမီကသူ့ရဲ့ပြိုင်ပွဲတွေရောက်ပြီဟိဆိုသူကပရိသတ်ကိုကြောက်ကြောက်ပြီးအတူချုံးပြန်သူရှုံးတယ်ရှုံးတော့သူကဒီပွဲမဝင်ခင်တော့နိုင်တယ်ပွဲဝင်ပြီဆိုရှုံးတယ်ဘာကြောင့်လဲဆိုတော့လူပရိသတ်ထိုင်ကြည့်တာကိုကြည့်ပြီးသူကြောက်ပြီးရှုံးတာတေသောကသူစိတ်ငြင်းပြီးတောင်ကုန်းပေါ်တစ်ခုမှတော့ထိုင်အဲ့ဒီမှာပညာရှိတွေကသူရှိရောက်ရောက်လာပြီးတော့ပညာရှိတွေကသူ့ဘေးနားမှာမတ်တရက်ဘူးအိုနာမီကိုစကားပြောတယ်အိုနာမီတဲ့နော်မင်းဟာတဲ့လှိုင်းလုံးတော့မင်းနာမည်ကလှိုင်းလုံးတောင်လှိုင်းလုံးဆိုတော့မင်းကြောက်ဆောင်နေတော့မင်းဝါမျိုးနိုင်ရေနဲ့ကြောက်ဆောင်ဘလောက်တိုက်တိုက်တော့ရေနိုင်တယ်ကြောက်ဆောင်အောင်ရှုံးဟောရေကကြော်သွားတာလေပြီးသွားရေနဲ့မင်းကန်းတွေအလုံးကြော်သွားနိုင်တယ်မင်းလှိုင်းလုံးဆိုတာလူတွေမြို့တွေတစ်ပင်တွေတိုင်းပြည်ကြီးတော့မြုပ်သွားအောင်မင်းလုပ်လို့ရတယ်ဥနာမီဒါပေမဲ့မင်းဟာမင်းနာမည်ဟာလားဦးနာမီဆိုတဲ့ line လုံးကိုမင်းကမေ့ပြီးတော့မင်းကဘာမဟုတ်တယ်ဟာလားစမ်းချောင်းလေးလိုပဲမင်းကစီးနေတယ်မင်းမဟုတ်ဘူးမင်း line လုံးဆိုတာဟာလားတစ်ပေလဲဝါမျိုးလိုက်နောက်ဆုံးအီယာမသင်မောကြီးတွေလဲမင်းက line လုံးကြီးကကြော်သွားနိုင်နောက်ဆုံးမြို့တွေဂျွာတွေတောင်မှမြုပ်အောင်မင်းလုံနိုင်ဒါပေမဲ့မင်းဘာမှမဟုတ်တဲ့အရာလေးနဲ့မင်းလူပြိတ္တကိုကြည့်ပြီးမင်းကရှုံးနေတော့မင်းစမ်းချောင်းလေးဖြစ်နေတယ်မင်းဦးနာမီမဟုတ်ဘူးအဲ့ပညာရှိပြောတဲ့စကားကိုအိုနာမီကကြားပြီးမျက်ရည်ကျ
ငါနာမည်နဲ့ငါအသက်တာမလိုက်ပါလားအဲ့ဒီချိန်ကစပြီး तू အားရိအင်းနေဖြစ်လာပြီးတော့ပြိုင်ပွဲပြန်ပြိုင် तू လူမကြောက်တော့ငါလိုင်းလုံးဖြစ်ဟာလာငါအချိန်မှာတစ်ပင်နေလင်းရငါအချိန်မှာတင်းမောဆိုလဲမောက်သွားနိုင်ငါအချိန်မှာမြုပ်ဆိုလဲမြုပ်သွားနိုင်ငါလိုင်းနေဒီလိုင်းနဲ့ငါဒီအားနဲ့ငါချမယ်ဆိုပြန်ချတဲ့ကမှာအအောစရာအူနာမီယာဂျပန်မှာပြိုင်ပတ်ကင်းပြီးအအောစရာအအောင်မြင်ဆုံးနှပန်းလောင်းဖြစ်ပြိုင်ပွဲတိုင်းရှုံးပွဲမရှိတော့ဘာလို့လဲဆိုသူ့နာမည်လိုင်းလုံးဆိုတဲ့အားသူ့ကိုတွန်းအားပေးလိုက်ဒီကနေ့ချက်တော်ညီကိုပါပါကျွန်ုပ်ဖျားသားဆိုတဲ့အားကျွန်ုပ်တွန်းအားပေးပါဖြစ်ဒီကနေ့ကျွန်ုပ်ဖျားသားဖြစ်ပြီးလောကကြီးကိုချက်ဝါမှာပို့ဖို့အာနာဆိုတဲ့မျိုးမျိုးကဖျားသမီးဖြစ်တယ်သူ့ဖျားကိုမြင်တယ်ဖျားကောင်းမြတ်ကြောင်းဝန်ခံတယ်မြင်တတ်တော့သူ့အကြောင်းယနေ့ထိကျွန်တော်ပြောရတယ်ဒီနေ့အိုနာမီဆိုတဲ့နပန်းသမားလှိုင်းလုံးလို့ပြောပြီးလူကြောက်ပြီးခဏခဏရှုံးရဲဒါပေမဲ့သူ့နာမည်နဲ့သူ့အဓိပ္ပာယ်ကိုသူပြန်လာပြီးတော့စင်ကျင်မိတဲ့အခါသူမကြောက်တတ်ဘူးဒီနေ့ကျွန်တော်ဘုရားသားမီကြောက်เสียရမလို့ကျွန်တော်မြင်တတ်ဖို့ပဲလို့တော့ဒီနေ့ online ကကြည့်ရှုတဲ့ Facebook ကကြည့်တဲ့140ကျော်သောချက်တော်ညီပုံပေါ်မှာများကျွန်တော်ကလောကကြီးကိုကြောက်ရမှာမဟုတ်ဘုရားဖျားသားမီသင်ရဲ့ shut down ခြင်းအဖြစ်လောကကြီးကိုသင်ရလွှမ်းမှုတော့မှာဖြစ်လောကကြီးရဲ့လွှမ်းမှုမှုတည်းရန်ယူရမှာမဟုတ်လောကကြီးရဲ့ယောဂါတွေကတဲ့ကိုနိုင်ရမှာမဟုတ်လောကကြီးရဲ့ပြဿနာတဲ့အင်ကိုနိုင်ရမှာမဟုတ်တင့်ရဲ့ဆွတ်တောင်းခြင်းချီးမွမ်းခြင်းတင့်ရဲ့ဘုရားလုပ်ပြီးမှကြိုမြင်တတ်ခြင်းတွေကတင့်ပြဿနာတွေကိုကြော်လွားသွားပြီးတော့အောင်မြင်ခြင်းကိုစုပ်ကူးနိုင်တော့သူများဖြစ်ပါစေလို့အပီးရင်နေကုန်ချုပ်ပေါ်ပါလေအာနာကဲ့သို့ဘုရားလုပ်ပြီးမဲ့အရာများကိုမြင်တတ်ပြီးအသက်ရှင်နိုင်တော့သူများဖြစ်ပါစေအလုံးကိုဖျက်ကောင်းချီးပေးပါစေဒီကနေ့၄ယောက်မြောက်မြင်တတ်တဲ့အာနာကြောင့်လေ့လာပြပါပြီ၅ယောက်မြောက်တယောက်ကိုလာမယ့်ပါအင်္ဂါနေ့ည9နာရီခွဲမှာချုပ်ပြလိုက်ပြီတွေ့ဆုံမှာဖြစ်ပါတယ်အလုံးကိုဖျက်ကောင်းချီးပေးပါစေ God bless you all